မင်္ဂလာပါဘီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့စကန်တိုင်းပလန်နဲ့က PDF ကောက်ဆောင်တူဖြစ်သူကိုနကာဖြစ်ပါတယ်ဗျဆွေးနွေးမဲ့အကြောင်းအရာတော့ဒီစကန်တိုင်းဟာတိုက်ပွဲအခြေအနေပြီးတော့တခြားနိုင်ငံရေးစရေးထူးခြားတဲ့အခြေအနေပေါ်မှာသဘောထားအမြင်တွေမြင်များသဘောဖြစ်ပါတယ်ဗျအဲ့တော့မင်္ဂလာပါခင်ဗျာโอเคမင်္ဂလာပါဟုတ်ဟုတ်ဆိုတော့ပရမဆိုအဒီပလဲပေါ့နော်ပလဲပါမယ်စကိုင်းတိုင်းမှာထူချတဲ့တိုက်ပွဲရှိရင်အဲတိုက်ပွဲအကြောင်းပြပြပေးပါဦးအလောလောတဲ့ပလဲမြို့နယ်ပတ်ဝန်းကျင်မှာတော့ကျွန်တော်ထူချတဲ့တိုက်ပွဲကြီးကြီးမားမားရလို့မရှိသေးဘူးဗျမြို့နယ်ကြားထဲမှာပဲသွားပြီးတော့လှုပ်ရှားဖြစ်တယ်စောစောကတော့ဒီမော်ရွာမြို့ပေါ်ဒီကညာနာရုံနေဝင်တိုက်ဖြစ်တာရှိတာပေါ့ဒီပြီးခဲ့တဲ့ရက်ပိုင်းလေးအခုရက်ပိုင်းတော့ဒီမြောက်ဘက်ကျောတွေမှာပြေပေါ်တွေသွားပြီးတော့လှုပ်ရှားနေကြတယ်ဟုတ်အခုလောလောတဲ့တော့ဒီမြောက်ဘက်ကျောကမြို့နယ်တွေမှာသွားပြီးတော့လှုပ်ရှားနေကြတယ်ပလဲမြို့နယ်နဲ့အနီးတစ်ဝိုက်တော့ပြည်ထောင်တဲ့တိုက်ပွဲမရှိသေးဘူးဟုတ်ဟုတ်ဟုတ်တိုက်ပွဲမရှိဘူးမယ်ကျွန်တော်တို့ဟိုဆန္ဒပြပွဲတွေပုံများလာလားမသိရင်မပင်ပါဆိုအရင်တည်းကပြနေပါတော့အခုပုံများလာလားမသိဘူးဒီဘယ်လိုခေါ်မလဲကျွန်တော်လူလူလှုပ်ရှားမှုကပုံအားကောင်းလာတယ်အဲလူလူလှုပ်ရှားမှုတွေပြန်ပြီးတော့ရှိလာတယ်ဒါကလည်းကောင်းတဲ့အချက်ပါပဲဘာဖြစ်လို့လဲဆိုတော့ဒါကတော့ရှင်းရှင်းပြောရင်ဒီကျွန်တော်တို့တစ်ကောင်စီကိုစန့်ကျင်တဲ့နေရာမှာနော်လူလူကဒီဒေါ်လာရေးကိုအားပေးတယ်နော်စစ်တပ်ရဲ့စီကတ်မဲ့ဒီအချုပ်တိုင်းပြည်ပေါ်မှာအုပ်ချုပ်တာကိုဒီသူတွေလက်မခံမှုဆိုတဲ့သဘောပေါ့ဒါတွေကတော့မြေပေါ်လှုပ်ရှားမှုတွေပေါ့နော်ဒီမြေပေါ်မြေအောင်လှုပ်ရှားမှုတွေကကြေကြေပြန့်ပြန့်ပေါင်းစပ်မိသွားရင်ဒီပို့ပြီးတော့နော်ဒေါ်လာရေးရဲ့အသွန်တန်ကပို့ပြီးပြင်ပြင်လာမယ်ပြောရလို့ရှိရင်ကျွန်တော်တို့အခုချိန်မှာနော်ပြည်သူတွေကဟိုတုန်းကအနာသိန်းစားကလိုပဲမြေပေါ်လှုပ်ရှားမှုတွေပေါ့ဆန္ဒပြတဲ့အဲဒီချစ်စင်တွေပေါ့ကြေကြေပြန့်ပြန့်လာရှိခဲ့မှာဆိုဘိုးကောင်းမယ်။ဘာဖြစ်လို့လဲဆိုတော့တို့အပေါ်မှာအရင်တော့လိုဖိနှိပ်ဓာတ်တွေရက်ဆက်ဓာတ်တွေပြစ်ခတ်ဓာတ်တွေလှုပ်လာမယ်ဆိုရင်လည်းကျွန်တော်တို့အရင်ကထက်တော့ဘိုးပြီးကာကွယ်လာနိုင်တယ်ပေါ့နော်။အဲ့တော့ဒီရှင်းရှင်းပြောရင်ဒီတတိုင်းပြည်လုံးမှာရှိတဲ့လက်နက်ရှိတဲ့ဟိုအခြေအနေရလက်နက်ကင်ပြီးတိုက်ပွဲဝင်မယ်ဆိုပြီးဆုံးဖြတ်ပြီးတော့လက်နက်ကင်ထားတဲ့သူပေါ့လက်နက်ရှိတဲ့သူလို့တတိယအဖြစ်ပြောမယ်ပေါ့နော်။လက်နက်ရှိတဲ့သူရောလက်နက်မရှိတဲ့လူရောအားလုံးကနော်ဒီစစ်ကောင်စီရဲ့မစီမဆိုင်တိုင်းပြည်ပေါ်မှာအုပ်ချုပ်နေတာစီမံခန့်ခွဲနေတာဘာမှကျွမ်းကျင်ပိုင်နိုင်မှုမရှိဘဲနဲ့တိုင်းပြည်မွဲတာပဲအဖက်တင်တဲ့စီမံခန့်ခွဲအုပ်ချုပ်မှုတွေနဲ့အဲဒီလိုအနေအထားတွေကိုမလိုတော့ဘူးဆိုတာပေါ့နော်မြေပေါ်မြေအောက်အားလုံးပေါင်းစပ်လှုပ်ရှားပြီးတော့ဆန္ဒပြနိုင်မယ်စန့်ကျင်နိုင်ကြမယ်တော်လှန်နိုင်ကြမယ်ဆိုတော့ပို့ပြီးတော့ကောင်းတဲ့မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အားရပါဘူးလူလူလှုပ်ရှားမှုတွေအားကောင်းလာတာကျွန်တော်တွေ့ရတယ်နောက်တိုက်ပွဲဖက်ကိုပြန်လှည့်ရမယ်ဆိုရင်ဒါထင်မြင်ချက်သိချင်လို့ပါကျွန်တော်တို့ဟိုအညာပေါ့နော်ဟိုငကားတို့စကိုင်းမကွေးမန္တလေးပေါ့ဗျာဟိုရက်စကားတွေဝင်သေးတာတွေ့ရတယ်တော်တော်များအောင်မြင်မှုရတာတွေ့ရတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ဟိုပြီးခဲ့တဲ့သတင်းပတ်တွေပေါ့နော်ပြီးခဲ့တဲ့လာပြောမယ်တဲ့တချို့ local PDF တွေပေါ့စကမ်းတွေကိုစစ်ကောက်စီနဲ့ပြူကဝင်သေးတာမျိုးနောက်ကင်ဘိုးလာပို့ပြီးတော့ဒီမျိုးဒီဖက်ကအကြဆိုးတွေရှိတယ်ဗျာဆိုတော့ကျွန်တော်တို့ရက်ဘော်တွေလွတ်ချွေးသတိထားဖို့လုပ်နေတယ်ဘယ်လိုများပြောချင်တယ်โอเคဒါတော့ဟိုရန်သူနဲ့ဟိုနေရပါတော့မဟုတ်ဆိုးမဟုတ်ဆိုးချင်းတားကောင်လိုက်နေကြတယ်လို့ဖြစ်နေတော့အုပ်ရဲ့အလင်းငိုက်ကိုတူကချောင်းမြောင်းပြီးတော့ဒါတိုက်ခိုက်ဖို့စောင့်နေကြတဲ့အနေအထားမျိုးပေါ့စီးရဲကလည်းပြင်းထန်လာတယ်เนาะဟိုပြောရရင်ကျွန်တော်တို့ဒီပြည်သူဒေါ်လာရေးတပ်ဖွဲ့တွေကငကူနဲ့စားလို့ရှိရင်အများကြီးကိုတိုးတက်လာအောင်မြန်လက်နက်တွေအောင်မြန်လက်နက်ဆိုတဲ့နေရာမှာဒီလက်နက်ငယ်အပြင်လက်နက်အကြီးတွေရောအလက်တွေရောတော့ပိုင်ဆိုင်လာကြပြီဆိုတော့ဒီစစ်ကောင်စီရဲ့အခြေဆိုင်စခန်းနေတဲ့ဒီကိုဝင်ရောက်တိုက်ခိုက်လာတာရှိနေတယ်။အဲစစ်ကြောင်းတွေထိုးလာတဲ့အခါမှာစီကြိုတိုက်ခိုက်တာတွေ၊ဟောပျောက်ကြားပုံစံမျိုးတိုက်ခိုက်တာတွေ၊နောက်ထိတ်တိုက်ကိုပဲရင်ဆိုင်တိုက်ခိုက်တာတွေ။အဲအားတွေမကတော့ဘူးစခန်းတွေကိုဝင်ရောက်တိုက်ခိုက်တယ်။ဟောအညာကပြောရရင်လက်နက်ဝယ်ယူဖို့ခက်တယ်လို့လက်နက်သေးယူဖို့လည်းခက်တယ်။အဲ့ဒီအခက်ခဲနှစ်ခုကြားထဲကနေမှကိုပဲဒါရှိသလား။နော်တာဝန်ခြေပြုံဖို့တိုင်းသားတွေကိုအားကျလို့တိုင်းသားတွေနီးသူအဲ့နည်းမျိုးစိုးမိုးဖို့လွတ်မြောက်ဖို့ရအတွက်ကြကုတ်ကြဲကြိုးစားကြတယ်။အရှိတဲ့အင်အားနဲ့စစ်ကောင်စီရဲ့စခန်းနေတဲ့ဒီဝင်ရောက်ပြီးတော့အရေးဆုံးတိုက်ခိုက်ကြတယ်။အောင်မြင်တာတွေလည်းရှိတယ်ပေါ့နော်။ခုလောလောဆယ်တော့ဟိုအောင်မြင်တယ်လို့ပဲပြောရမှာပါ။စခန်းမသိမ်းနိုင်ရင်တောင်မှဒါကိုကျွန်တော်တို့တော့အောင်မြင်တယ်လို့မြင်တယ်။ဘာဖြစ်လို့လဲဆိုတော့လွန်ခဲ့တဲ့နှစ်နှစ်လောက်မှာကျွန်တော်တို့ဟိုဆန္ဒပြတာတောင်စီကမ်းမဲ့ကဲသူမဲ့အသက်ခံပြတ်ခံနေရတဲ့ပြည်သူတွေနော်။သူတို့ထင်အားဆိုင်သွားလာပြီးတော့အနိုင်ကျင့်နေတဲ့သူတွေအခုဆိုရင်သူတို့စခန်းထဲကတွတ်ဖို့တောင်သူတို့မရဲတော့ဘူး။အဲ့ဒီမရဲတဲ့အထဲမှာဒီကျွန်တော်တို့ကဝင်ရောက်တိုက်ခိုက်သုတ်တင်ရှင်းလင်းနိုင်တဲ့အနေအထားဆိုတော့သကန်းတစ်ခုလုံးမသိနိုင်ရင်တောင်မှဒါအောင်မြင်တယ်လို့ကျွန်တော်တို့ဘက်ကယူဆတယ်ပေါ့နော်ဟုတ်အဲ့ဒါတစ်ပိုင်းပေါ့နောက်တစ်ခု
อ่าดูรูปก็เลยดีฉันรู้ยาสักครั้งนี่ก็วันยาวปีรอสิ่งใดใครได้อ่าลูกหลานได้สิเดี๋ยวอะไรก็รออ่าดูรูปยานี่เป็นยาตาลมุเช็ดเช็ดสิเดี๋ยวน้าอุตคุก้าดูรูปยาเล่นน่ะตาลมุบ่น้าอุตคุก้าฉันรู้ดีแต่เดียนไปที่บ่เนาะฉันรู้ยี่ตุตอนนี้ตาพ่อวันนี้ก็เนาะฉันรู้สีกันสองสีกันสองเนี่ยเนาะโอ้ดูรูปกูท้องมาเดียวแต่เตรียมไปนี่แหละดูรู้ยังดีดีโอ้บัดดอร์รี่เลชีราบ่เลชูเดลามบ่จันนรุบกะเดี๋ยวเอลูบกูรีบอมาเลยจันนรุบเนี่ยตบอราจีลวนเนาะโอ้ดูรู้อันนี้ชาวเนี่ยบ่เนาะโอ้เบบ่าจันนรุดีดีจันดูยังเตรียมไปดีบอมาตบอราจีเนี่ยเฉลี่ยบ่าเลยเดี๋ยวยังเนาะดูรู้ดีนี้ปัญญาบ่เนาะดูรู้นี้ปัญญาดาราเฉลี่ยเล่นนะดาราเฉลี่ยจันนรุโอ้บกะจารอที่ตัวยาตัวนี้เดลานี่เอามาอันตัวโบราณจีดาบ่เนาะตัวยงได้ยงมีเนี่ยจันรู้ที่กันด้วยมุที่มีฐานะมาเล่าได้บ่เนาะไอ้อะไรเลยไปเลยน้าดูคุก้าอาจารย์เราได้เรียบย่อมาบ่เนาะจันรู้ดีแต่อุปมาจันรู้เปลี่ยนมีเนี่ยบ่เนาะเปลี่ยนมีเนี่ยมาเช่นเช่นย่ออย่างที่เสกองสีก็อดุนอยู่ปีรอเนาะสีเดลูลูบ่เนาะดันโดดันซ่าเวรามีเนี่ยที่ตาเรามาเล่เล่ปีรอตัวเดียนชาวล้านนาดิน้าตัวเองเสียจังเดียวแล้วนักเขียนไลฟ์ชีดาริบมาฉะนั้นที่ที่ตัวโดนไลฟ์อพยพเด็กมีพี่มาคุยกันโอเคเดี๋ยวชาบิสเสียดาริสิอ่ะคุณเอาไปจ้ะเราเอราบาปเยอะหลายเลยสุดที่ฉะนั้นมาบ้าก็ฟาริบฉะนั้นอยู่ในรูมาโบราณเนาะที่เกย์เกย์พูดเนี่ยเกย์สารีมาพิจารณาได้ละโอเคพูดเนี่ยสุดเนี่ยมาเลยที่เสียเกย์พูดเนี่ยที่กูเป็นตัวไลฟ์บีรอหูที่เกย์พูดเนี่ยดูเรียบออกมาไลฟ์บีรอดินจะได้สิเดี๋ยวเนาะเออแต่ช่วงสิการไม่ได้เกย์ดีเลยสิเราไม่มาเลยถ้าพี่แม่ดงจงยี่ยากาเราบอลลูนี่เนี่ยเกย์ดีอะสิก็เสียมาบอกสิเกย์ดีไอ้มาเกย์ดีบอกมาพี่อาบีลาเลยทุกคนรายจ่ายเราเลยที่ดงจงยี่เกย์ดีวันนั้นเสร็จลีนายท่าตลาดเรามาท้าวไปสั่งเก้าเดือนเชียงรวยเลยเชียงที่จันทร์เชียงนี่มาส่วนเกย์ก็เปลี่ยนบินน่าเราว่าพี่เองจันทร์รู้ดีมาเปลี่ยนอยู่ในส่วนเกย์กูเกย์พูดเนี่ยไอ้ที่เกย์กูเกย์กูจันทร์รู้อพยพกันเลยบ้าไหมนั่นแสดงลีน่าอีสองเมื่อเดี๋ยวลงจงยี่ตัวนี่เลยขาจะไอ้ลูกเล่นนี่ไม่ยาวไปฉันก็บีร์นะทุกโอ้ยังไม่สุรามีอะไรบ่เล่าเด็ดไอ้รับเนี่ยจันทร์รู้ยิงคงเงียบละจะต้นอะไรจะเกิดสิไอ้ลูกมีบ่เนาะจันทร์รู้มีเนี่ยจะบอกว่าเบียร์ละแต่ชาลีเราไม่เบียร์ลูกไอ้ที่มาบาปเยอะหลายเลยสุดจันทร์รู้เกย์ไทยเลยไม่ใจบุทุกเล่นนั่นแสดงลีน่าอีเกย์ไทยมาเบียร์สุดไอ้ที่การนี้บีร์ยันดูกะอันนี้เช่นนี้เดียวตีหลายขาจะรอแต่เจ็บเจ็บชัวร์บีร์วันละละแต่เดี๋ยวเท่านั้นลาในนาเลยสิดาวเนาะผู้ประกาศอ่านเนี่ยจะดีป่ะอ๋อพี่น้องดีดีไอ้เราก็เดี๋ยวลงจงยี่ป่ะเนาะกูสแกนลงจงยี่ใจเลยกูคิดเนี่ยกูพออยู่อะไรเลยบาร์รบามาป่ะไอ้เราจะผู้ประกาศเลยจำใจยันตุก้าสี่เนี่ยนาเลยฉันเราเล่าขานยาอะไรสิมาถ้าเราบงตรามีมีป่ะฉันเรามาเปลี่ยนโอไหเคนเนี่ยถ้าจะดีเลยสี่เนี่ยออกมาอ๋อโเอาไว้อเคพี่อาจจะอ่านเนี่ยจะดีป่ะอ่ะดูแบบกูแบบสีมาแบบบาปไปดีจาระก็เราจันรู้แบบก็อาดาที่บุญยาลาบิลูจันรู้เดี๋ยวลุยยาอาบิอลู๋เลยสุดอรู้อันยังบาม่าไม่ใช่เรื่องนี้ยากันเลยบิดอตัวกูเว้นได้ละตัวว่าสักครั้งเนี่ยเนี่ยทัวร์บิดอบิดูลูรู้ยายยี่ว่าเรื่องเนี่ยเนี่ยสีมาแกมเอวันยันลูวันทัวร์ชันลูทัวร์ตัดชันลูตัดพันยันลูพันยันเนี่ยบิดอตัวเรียกสักครั้งเนี่ยมาดามาเจ้าเจ้าเล่นเล่นเนี่ยนี่อะไรนี่ทับเช็ดตัวสุดไอ้ที่ชื่อเนี่ยเนี่ยก็ผู้ประกาศไปอาตาลาเรลูโรที่จะบอกเดี๋ยวลุยยาโอเคเนี่ยอ๋อโอเคโอเคอาตาล่ะแต่แม่คุณอาลุชุยอ่ะเราจะมาให้ลุเดสเราลุชุยอ่ะเราลุชุยตรีอ่ะเราเนี่ยนะท้าบอกเนาะแล้วอาตาล่ะพวกนั้นก็จะเนาะอันนี้แล้วไม่บาดเลยก็ที่ไม่ก่อนแล้วแทนนี่ส่วนอาเราตาล่ะเนี่ยสักครั้งเนี่ยเราเว้นตีไหนเนี่ยแต่แม่ไอ้ยามิชูระนี่สิพี่นี่รู้ก่อนอันนี้มาส่วนอะเราท้าหัวใจเราเลยทุกคนคุณอาเปียดูเลยสิจังโยฮัสกี้โยเลนจิริโยดูเราจะเนาะท้าเราเข้มแข็งไอ้เราก็รอจันทร์รู้ว่ามาเลยโดนอะไรเอียดีตาก้องลาบีกว่าเนาะที่สิจังทุลาเลยส่วนเจียวอะไรก็เปลือบโยมเลยตัวยาวลาเลยส่วนเลยสิไปดูมาสู้ไม่ยากบุเนาะตัวลู่เจนลู่ตัวลาไปเผาเจนเผาตัวลาไปด้วยเดียร์เองบุเนาะมีชู้เจนเลยชู้ตัวลาไปไอ้เราสิจังทุลาเลยส่วนโดนอะไรแต่ป่วยเด็กกันเนาะกูว่าพี่ตู่เด็กกูกังวลไปบุดาวันสิ่งนี้ลาไปเนาะดีสิเอาสู้อาจารย์รอพี่ตู่ลู่ดูเด็กบอมาตาสีแม่กันแม่บ่เนาะตอนนี้มาเลี้ยงจ้าป้องนี่เด็ดเป็นเด็ดเป็นก็เข้าตลุ่ยไป
ဒီလိုလူလူတွေရဲ့ဘိုးအိမ်စီစဉ်တွေကိုဖျက်ဆီးဖို့အဲ့ဒီအမူအကျင့်ရှိတယ်ဆိုတော့ကျွန်တော်တို့အသိထားမှာပြည်သူကာကွယ်ရေးတပ်ဖွဲ့ဆိုတဲ့အတိုင်းပဲပြည်သူတွေကကာကွယ်ဖို့အဆောင်ကိုစူးစမ်းရမယ်စစ်ကြောင်းထိုးလာရင်စစ်ကြောင်းထိုးလာတဲ့လမ်းကြောင်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကိုခြေကံပြီးတော့တတ်နိုင်တဲ့လောက်ပိတ်ပြီးတော့ကာကွယ်တိုက်ခိုက်ပေးရမယ်ပေါ့သူရွာတွေကိုမဝင်နိုင်အောင်ပေါ့နော်ကျွန်တော်တို့ဒီအဲ့ပွဲကြီးကြီးမားမားမရှိလိုက်ဘူးဆိုပေမဲ့ပြီးခဲ့တဲ့ရပိုင်းလေးကအဲ့ဒီလိုမျိုးပေါ့နော်ကျွန်တော်ဒေတာလုံးကိုစေထုတ်လာတယ်အဲ့လိုမျိုးကာလို့ရသမျှရွာကိုတော့ကျွန်တော်တို့ကာပြီးတော့ပိတ်ပေးတယ်ကာလို့မရတဲ့ရွာတွေတော့သူတို့ဝင်သွားနိုင်တာတော့ရှိတာပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့အဆုံးဖြတ်ချက်ချထားတယ်မီးရှို့ခဲ့ပြီဆိုရင်တော့အဲ့ဒီမီးရှို့တဲ့ရွာတွေကိုချက်ချင်းဝင်ပြီးတော့အလုံးရင်းနဲ့သူတေကိုတေသေးခြင်းတေတိုက်တော့မှာပေါ့နော်ဒါတော့ကျွန်တော်တို့အဆုံးဖြတ်ချက်ချထားတာပေါ့နော်အဲ့လိုမလုပ်ဘူးဆိုရင်တော့ရွာပြင်ကနေစောင့်ပြီးတော့အလင်းတင်တယ်လို့ပဲကျွန်တော်တို့တိုက်ပွဲကိုခေါ်တယ်ပေါ့နော်ဒါပေမဲ့ကံအားလျော်စွာပဲကျွန်တော်တို့အဲ့ဒီပြီးခဲ့တဲ့စစ်ကြောင်းတစ်လျှောက်မှာလဲကျွန်တော်တရွာမှတော့မီးရှို့ခံလိုက်ရတာမရှိဘူးပေါ့။နောက်ကျွန်တော်တို့လည်းဟိုမတက်နိုင်တော့ဒေါ်လာရေးထဲမှာရောက်လာမှတော့အသက်သေးချင်းရှင်ချင်းတွေကိုမငဲ့တော့ဘူး။အဲ့လိုမျိုးရှို့ရင်တော့ကျွန်တော်တို့ကအဲ့လိုဝင်တိုက်အဲ့လိုဆုံးဖြတ်တာကာကွယ်ပေးတယ်ပြီးခဲ့တဲ့စစ်ကြောင်းကတော့အမီးမရှို့အောင်ကာကွယ်လိုက်နိုင်တယ်ဒါရပ်ပိုင်းလေးပဲရှိသေးတယ်အဲ့ဒါလေ